Mingla washing. Around the Santa Cune, Fiboy las a shiny ma, Nasalia nade ring. Yamata curry, Tongo as she sat on gune. The Bure lavijo, Tongya ma, Guya nade ring. Piponine, Sibuy Muli with ပင်လာပင်လောတောင်ပိုင်းတို့မှာတိန်တဲ့တဲ့ဖြစ်ထွန်နိုင်ပြီ။ကျမင်္ဂလာပင်လောမှာတိန်နေငယ်ဖြစ်ထွန်နိုင်ပါလိမ့်။မိုးချင်းဒီခမ်းမန်းကျန်အနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်စိမ့်နေ။စကန်းနယ်ဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်၊ရှမ်းပြည်နယ်ရှိပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနေ။ရှမ်းပြည်နယ်မြောက်ပ
Dajine, Bagura and Dajiruma, Nia Quetta, Mutucho, Yuan Mari. Amizo Mujin Chine, Kamentama, Sakana Nidaji, Manly Nidaji, Makura Nidaji, Bakura Nidaji, Chango Nidaji, Eari Danidaji, Tanila Danidaji, Kayabine, Kayabine, Mobineruma, Chisakone degree Fahrenheit, Kuzakone degree Fahrenheit, Adrain, Kachimine, Chamine, Yakaimineruma. 86°F/H အတွင်းနှင့်ချင်းပြည်နယ်မှာ66°F/H ခွန်းဆက်6°F/H အတွင်းရှိနိုင်ပါတယ်။အနည်းဆုံးဘူးကြီးအခြေအနေခန့်မှန်းချက်မှာချင်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ချင်းပြည်နယ်တို့မှာ35°F/H မှ49°F/H အတွင်းစကိုင်းနယ်ဒေသကြီးအထက်ပိုင်းကချင်ပြည်နယ်ချင်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ46°F/H မှာ56°F/H အတွင်းနဲ့စကိုင်းနယ်ဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရော်ရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကယင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ59နဲ့ဒီဂရီဖာနဟိုက်မှာ66နဲ့ဒီဂရီဖာနဟိုက်အတွင်းရှိနိုင်ပါတယ်။လေလူဆိုတိုင်းစာအခြေအနေခန့်မှန်းချက်မှာရှမ်းပြည်နယ်တောင်ပိုင်းမှာ၄၁ရာခိုင်နှုန်းမှာ၅
ရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်အေရော်ရန်ဒေသကြီးပဲခူးရန်ဒေသကြီးကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာ62မြောက်ပိုင်းနှုန်းမှာ87မြောက်ပိုင်းနှုန်းအတွင်းနဲ့ရခိုင်ပြည်နယ်ရှမ်းပြည်နယ်ရှိပိုင်းကယင်ပြည်နယ်နဲ့တနင်္သာရိုင်ဒေသကြီးတို့မှာ87မြောက်ပိုင်းနှုန်းအတွင်းရှိနိုင်ပါတယ်ပင်ဝဲရင်ဝဲပြန်တော့ခြေနေခမန်းချမ ချင်းပြည်နယ်ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနယ်ရှိပိုင်းတို့မှာစက်ခွနဲ့မီလီမီတာမှ28မီလီမီတာအတွင်းရှိနိုင်ပါတယ်။မြေဆူလာအောင်ရေခြေနယ်ခမန်းချမ၊တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မြို့ကြီးများမှာ၆ဒွေ့ခြေနယ်မှာရှိနိုင်ပါတယ်။စိုက်ပျိုးရေးမိုးလေဝသခြေနယ်ခမန်းချမကိုကြီးစုနေကြတဲ့မိဘပြည်သူပေါင်း